Okay, di dekat aro, ceno aku dia wa glass sopa sudah. Kau tu elok kita aro, ceno saya masih de after dinner drain dek ku ceno lebih alat de. Aku awak kam sauce one bas ponco ceno lauteh me. Pien saat nche nche lauteh me. Tapi biso ye, ceno 45 ml of vodka teh me. Biso ye no, ceno coffee liqueur. Coffee liqueur dona cema, cera coffee liqueur dona yale, ceno aro si de ha vodka tiba dona de. ပြီးတော့ဒီကောင်စတေယာဒွင်းစတေယာဒွင်းဆိုတော့ရေခဲထည့်မယ်ရေခဲထည့်ပြီးရင်20ရှင်းနဲ့30စက္ကန့်လောက်ထိကျွန်တော်တို့မှွေးမယ်မှွေးမယ်မှွေးမယ်ပေါ့နော်โอเคမှွေးပြီးပြီဆိုရင်ချက်ထားတဲ့ခွဲရေခဲထောက်မယ်ထောက်ပြီးပြီးရင်စတိန်ထည့်မယ်စတိန်ထည့်ပြီးရင်ရေခဲဘာရေခဲသုံးမလဲဆိုတော့ဒီကောင်အောက်မှာရေခဲအတုံးထည့်မယ်ပြီးရင်ပုံအခြေထည့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့အမှာ ready made လောက်ထားတဲ့အဲစီးကရက်ရက်စပီအပေါ်ကနေပြီးတော့တင်မယ်တင်ပြီးပြီးဆိုရင်ကျွန်တော်တို့ ပြီးရင်ကျွန်တော်ဒီအပေါ်မှာချောကလက်အမုန့်လေးတွေထည့်မယ်ချောကလက်အမုန့်ထည့်မယ်ပြီးရင်တော့ဒီကောင်ကမှွေသုံးလို့ရတဲ့ drink ပြီလို့ zone တက်ပေးတယ် zone တက်ပြီးတော့အဲ cookie တွေတပြားပေါ်မှာတင်ပေးထားတယ်ပုံမှန်ပြထားတဲ့အတိုင်းပဲအဲ cookie ကခရင်နဲ့တူစားလို့ရတယ်ဆိုတော့ enjoy your drink see you soon